ပရိသတ်များအားလုံးမေမိလာပါရှင်ကျွန်တော်တို့ခြေနေကနေပရိသတ်များအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်တို့ခြေနေကနေစိတ်ဝင်စားစရာသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်တင်ပြပေးသွားမယ့်သတင်းအကြောင်းအရာတွေကဂျပန်ကအာဏာသိမ်းစစ်ကောင်စီအပေါ်မှာဖိအားတိုးပြီးကုလသမဂ္ဂဒုတိယတိုက်တွန်းနေဆိုတဲ့သတင်းကြုံပြုံမျိုးပေါ်မှာပုံပေါက်ကွယ်မှုမြို့နယ်ရဲမှုနဲ့ရဲအု
ကျွန်တော်တို့ရဲ့ပြည်သူတွေကိုပြည်သူတွေကိုကျွန်တော်တို့ရဲ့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 ပြည်သူတွေကိုကျွန်တ
ပြည်သူတွေအသက်အိုးအိမ်ထိခိုက်စေပါတယ်လို့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအစီအခံစာတင်ပြသူတောမဲအန်ဒရူးကဆေးရကြဂျပန်ခီးစဉ်ပြည်မှာပြောပါတယ်မြန်မာအရေးနိုင်ငံတကာအတိုင်းဝန်ရဲ့တုတ်ပြန်မှုပြက်ကွဲတာကိုပြန်လည်ချိန်ညှိရမှာဂျပန်နိုင်ငံရဲ့ဦးဆောင်မှုကအရေးကြီးပါတယ်လို့သူကဆိုပါတယ်မြန်မာစစ်တပ်ရဲ့အပြစ်မဲ့ပြည်သူတွေပေါ်မှာတိုက်ခိုက်နိုင်စွမ်းအားနည်းသွားဖို့
Nana Dain Sikansi, a sea single, Shon Chabu, Duga, Japan, Suyago, Titan like party. A Titan Gans only, Pansy Nise Kanyaga, a ye party and again ye party, Piatin Kanyabi, Sikansigo, we went at the end of the day, Jinja Kanya Jima, Simene, you got what who below boom, Pinai Mabu, Duga Suvari. A good celebrity, Timbia Dame at Jangyaga, Zombio Muboma, Pumba Guemu. Mune ye mune ye o pintana ya shi ye sure cha ya go chimpia pido ba me. Iyawri tai chong pio mune, onsen ya kwe uchu yi mu yo ma. Tigini me la konye ni nene pa inga pungpa kwe mu tong ching pike bi. Mune ye mune ye o tu u tanya a pintana ya shi toa chang tri ya shi ba re. Onsen ya kwe uchu yi mu yo ma nene shi na yi tong sen mini kanga pungpa kwe kaya ma. Mune ye ta pwe mu, ye mu jo mu u saone pwe ka la yao si si zima pung nilo taman pa kwe kwe ching pi chao di ta ka miya ka pio ba re. Yet a pega, lay out sis in his in, did a gago ye a puerta pega, bonalo, taman bagway carried a tray. Mune, ye mujo mune, ye a gugulino, tanya ya dorelu, iarita, city that gugu ye a puerta when she do got missima gupiovari. Ye muga, the tilly, tanya pinchambi dinine, 2 year old, tanya ripine, tenorule, sozan niruma, a pori alum piki marelu laganga subari. Ye mujo mune, ye a gugulino go. Sikansi Damiane, Yemiaga, Jumpio Siyunu, Pusan Dwajabi, Egani Desi, Yangundu Kosan Dwajan, Didakamiaga Piovari. Sapi Pinjino, Jumpio Siyungu Kodajari, Akuro Tanya Pinchanutine, Yangung Siyungu Kodajabi Lu Diarelu, Didakandu Gabiovari. Leshima, Sikansi Depawimiane, Yetapawimiaga, Jumpio Mu Uwin Treku, Sisi, Dinjat Harelu, Didakamiaga Piovari. Iari Daima, Yemeni, Mila Chayagale, Bugulimuma Yeskema, Bunquetaka Kankaya, John the Yashibari, Bugulimuma Yeskan, Nantan Sissi, a peep, Picataka Gajang, Bugulit, Topin Piper to Fanfuga, the Tintopian Tabari, Tabi, Milanga Yenyagale, Hindamuma, Siberia Lunjo Yetapuma, that's a do, the Nane Pika Kayabi, the Sun Kerelu, the Shiabari. A good tinta dame at Jayaga, the Indeja Sounder, Bijiaga, Yadamiago, a tinta simultan candidate, so that Jayago Timpia Bidobami. ကင်းပြင်းနဲ့မြဝရီခရိုင်ရွှေကုတ်ကူမြို့တင်မအရာသားများကိုကင်းနေကြဆောင်တဲ့ပြည်ကြီးအကအတင်းကြစမှုထန်ခိုင်းနေကြောင်းဒေသခံများထံကနေသိရပါတယ်ရွှေကုတ်ကူမြို့တည်ရှိရက်ွက်တစ်ခုလျင်59ရောင်နှုန်းနဲ့ကင်းနေကြဆောင်တဲ့ပြည်ကြီးအထက်မှစမှုမထက်မနေရအတင်းကြပြုလုပ်နေခြင်းဖြစ်ကြောင်းသိရပါတယ်ရက်ွက်တရက်ွက်ကိုပြည်ကြီးအမှစစ်မှုထမ်းရမယ်ဆိုပြီးလုပ်တဲ့အတင်းအကျပ်ပါပဲဘယ်သူမှမလုပ်ချင်တော့မနေ့ကမေနိုင်ရတယ်တချို့ဆိုရင်နေရအဆုံးခွာထွက်ပြရတဲ့သူတွေရှိရလို့ဒေသခံတူကပြောပါတယ်ရှင်အပြစ်တအိမ်တောင်လေးထိုင်းဝေးပန်း2000စကြီအနေနဲ့ပေးရမယ်လို့လည်းသိရှိရပါတယ်ပြီးကြတဲ့အပီလာကကိုတူလီအမေဘိုအဲစီဝါဦးဆောင်တဲ့စစ်ကြောင်းမှာရွှေကုတ်ကူမြို့တည်အနေရှိကင်းနေကြဆောင်တာ BGS ကံကုန်တွေအတိုက်ခံလိုက်ရတာသူတို့အတော်ကြသွားတယ်တမဟာ6နဲ့9မှာသူတို့အတော်ကြတယ်အဲ့အတွက်ကြောင့်လူသစ်စုဆောင်တာနေမယ်အခုလဲသူတို့စကံကုန်တွေတိုက်ခံခံရရဲဆိုတော့စကံကာကွယ်မှုအတွက်လူလူနေတယ်လို့မြေပြည်တည်မြေထံကနေသိရပါတယ်
Ebila adrin pipwa kere, shwiko gu miu di ni dai bwe jang. Tita gamya niya sunkwa tupi kaya bi. Eya da ni emya gu si kaun si ne ki ne ja sangda piji etu ma winyao ku yu ke jang diya bari. Agu timya dame e chang yanga, takao ma ni emya lay lay mi shu ni re si tam yangu winyao ta kai mu sa tu uti sune su re chang yangu timpya pito ba mi. Manili tan tupi ji miu ne, takao miu ni ji wa miya gu, ye di sa tau sa bi ni emya gu lay lay mi shu pia si ni re jang pe si tam yangu. အလေးငိုင်းဝင်ရောက်တက်ခိုက်ခရမှာစစ်သား72ဦးသေဆုံးခဲ့ကြောင်းတကောင်းတိုင်နဲ့ဘက်ကဖထံကနေတရားပါတယ်မေလ9ရက်နေ့ရှိနိုင်ခန်းကအကျံဖက်စစ်သား60ခန်းကအရက်တေစာ13ဦးယူပြီးလက်ပံကုံရွာမှာစတင်ကတအိမ်ဝင်တအိမ်ထွက်ခိုးယူလို့ရပြီးတကောင်းမျိုးအနည်းရှိစုတော်ရွာမှာပြည်သူနေအိမ်15လုံးကိုမိရှုနေစဉ်တကောင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှဝင်ရောက်ပြခတ်တက်ခိုက်ခရမှာတနအိခန့်ကြာမိခဲ့ပ
ကျွန်တော်တို့ဘက်ကတုံးလင်းမိနစ်ကြားတဲ့အထိပြန်ပြေးနိုင်ဘူးကျွန်တော်တို့ဘက်ကအရင်ဥအောင်ပစ်တာဆိုတော့စခါရီသေးတာတေဆုံးထရရရစခွေတွေကိုစေယုံကိုအရင်တဲသွားတယ်တေသွားပြီးညနေပိုင်းကတင်ချိုင်းကိုတက်ပြီးတချို့လာလို့တကောင်ဘက်ကဖာမှာတာဝန်ရှိသူတို့ကပြောပါတယ်အကျဉ်ဘက်စစ်သားများခွေယူထားတဲ့ပစ္စည်းများနဲ့အလောင်းများကိုနိုင်ရီကတုံးစီ6ဘီကတစ်စီးနဲ့တကောင်မျိုးတို့တဲသွားကြောင်းပြည်သူ့ကာ
ကျန်းပဲစကားတစည်းကိုတကောင်ပြည်သူကာဝေးရေးတပ်ဖွဲ့မှာမကြောင်ရွံ့အနီးအယောက်မိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခဲ့ရမှာကာထူရသွားပြီးအကျန်းဖက်စစ်သားများထိခိုက်သေးဆုံးမှုရှိနိုင်ကြောင်းသိရပါတယ်။မိဘပြည်သူများအနေနဲ့အကျန်းဖက်စကားများနဲ့နှိကဆွာလိုက်ပါခြင်းမလုပ်ဆောင်ကြရင်လူအခြေရထုတ်ပြန်ထားတဲ့စီကင်းချက်များကိုအထူးဂရုစိုက်လိုက်နာသွားကြရင် တိုက်ပွဲဖြစ်ရနေရအနေတို့အချင်းကြကြရနာချင်းမပြုလို့ကြရင်တကောင်ဘကပါကထုတ်ပြန်သတိပေးထားပါတယ်။အခုနောက်ဆုံးတင်ပြသွားမယ့်သတင်းအကြောင်းအရာကဖြူမြို့နယ်မှာအုပ်ချုပ်ရေးမှုတူပြစ်ခတ်ခံရပြီးဒေသုံနယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။အခုအတိုင်းဖြူမြို့နယ်မြောက်ဘဲကုန်းကြီးအုပ်စုရေးလဲကြီးအမစစ်တပ်ခန့်အုပ်ချုပ်ရေးမှုမောင်မျိုးပြစ်ခတ်ခံရပြီးပွဲချင်းပြီးဒေသုံခဲ့က
ကျောင်းတရားပါတယ်။တည်ဆုံသွားတဲ့မောင်မျိုးဟာအကျံဖက်စစ်တပ်ခန့်ဦးချွေမှုဖြစ်ပြီးတော်လရင်တပ်ဖွဲ့များရဲ့တည်င်းကိုစစ်တပ်ထံပေးပို့ခြင်းပြူစော်ရီတည်နှံတက်ရောက်ခြင်းပြည်သူလူထုအားနှီးမျိုးစုံဒုက္ခပေးခြင်းများကိုကျူးလွန်လျက်ရှိရာကြောင့်ဖြူမျိုးနယ်ပကပကဖုံးဆွေတတိပေးခြင်းလူကိုယ်တိုင်းတာရောက်ရေးတတိပေးခြင်းများပြုလုပ်ခဲ့တော်လဲလိုက်နာခြင်းမရှိဘဲတည်င်းပေးပြူစော်ရီအဖွဲ